ဒီမှာဖော်ရသတင်းကဘာကဦးစွာတင်ဆက်မဲ့သတင်းကတော့ရုရှားနိုင်ငံကိုတိုက်ခိုက်ရာတွင် Starlink ကိုတုံးဝင်ပေးရန် Ukraine တောင်းဆိုချက်ကို Elon Musk ကညှင်းဆိုတဲ့သတင်းဖြစ်ပါတယ်။ ဒေတာလိုလူတီများသောအိတ်စကွန်ရမှာပို့စတွင်အီလွန်မတ်စ်ကသူဟာစတာဗတ်စတိုဗိုကိုတိုက်ခိုက်ရာတွင်စတားလင့်ကိုတုံးဝင်ပေးရန်ယူကရိန်းထံမှအရေးပေါ်တောင်းဆိုမှုကိုညှင်းပယ်ရန်မှလွဲပြီးရွေးချယ်စရာမရှိဘူးလို့ကြာသာရေးနှင့်နှောင်းမိုင်းကအေးသားပြောကြားခဲ့ကြောင်းသိရပါတယ်။ရုရှားရင်အများစုကိုနှိမ်ယှက်ဖို့ထင်ရှားတဲ့အရွယ်ချက်ပဲလို့မတ်စ်ကအေးသားခဲ့ပါတယ်။သူ့ရဲ့တောင်းဆိုမှုကိုကျွန်တ
Yuban Samajan, Dionang and Dito Nedrin Pibare. Nanganaga as I want an inne, Hugrin a jet, they go a pier shy, Ninjan don't need lampy to Ban Samajan, Dionang and Tutan Manga, Sadin Malashi, drink Dito Piazaka, look the Yabare. Hugrin a jet, they have a tangala, shijala, be pika, maybe she did Mamumia, Yamane, said Pitolo, Lagan or Tiny Town, the Yamumia Male, Pumu Limiazo, Pianalia Shibare. ကုလသမဂလွန်ဆွေရေးကောင်စီအနေနဲ့တာဝန်ယူမှုသတိစင်စင်တုံတရားဖြင့်ဆောင်ရွက်တော်တင်ကြောင်းနဲ့အပြည့်အခက်ရစေးရေးနဲ့ညီချင်းရေးပြန်လည်ထိန်းသိမ်းရေးကိုစောလျင်စွာနှိမ့်လန့်ရှာရန်အရေးတကြီးလိုအပ်ကြောင်းကုလသမဂဆိုင်ရာတရုတ်နိုင်ငံထူးခြားအမြင့်တန်းကိုယ်စားလှယ်ကိန်းစွမ်းကပြောကြားခဲ့တယ်လို့သိရပါတယ်။ယူကရိန်းအကြမ်းတဲဟာရှုပ်ထွေးသောအကြောင်းတရားများဖြစ်ကဖြစ်ရှင်ရမလွယ်ကူပဲအ
တနမရေးညှိနှိုင်းဆွေးနွေးမှုများကိုလည်းအချိန်ဆွဲလို့မရနိုင်ကြောင်းကိန့်ဆွမ်းကပြောကြားခဲ့လို့သိရပါတယ်ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့ G20 ကအာဖရိကသမဂ္ဂ AUR တရားဝင်အဖွဲ့ဝင်အဖြစ်ဖိတ်ခေါ်တဲ့သတင်းဖြစ်ပါတယ်။အာဖရိကသမဂ္ဂ AU ကို G20 တရားဝင်အဖွဲ့ဝင်အဖြစ်ဖိတ်ခေါ်ရန် G20 အဖွဲ့ဝင်နိုင်ငံများကစက်တင်ဘာလ9ရက်တွင်ကျင်းပတဲ့ထိပ်သီးဆွေးနွေးပွဲတွင်သဘောတူညီမှုရရှိခဲ့တယ်လို့သိရပါတယ်။တရုတ်နိုင်ငံဟာ G20 အဖွဲ့ဝင်အာဖရိကသမဂ္ဂ AU ပါဝင်နိုင်ရန်ပထမဆုံးအတည်အလင်းထောက်ခံခဲ့တဲ့နိုင်ငံဖြစ်သလိုကမ္ဘာလုံးဆိုင်ရာစီမံခန့်ခွဲမှုတွင်အာဖရိကသမဂ္ဂ AU ရဲ့ပို၍ကြီးမားသောအခမ်းအနားတွင်ပါဝင်မှုကိုလည်းထောက်ခံခဲ့ပါတယ်။ G20 အဖွဲ့ကို1999ခုနှစ်တွင်တည်ထောင်ခဲ့ခြင်းဖြစ်ပြီးတရုတ်၊အာဂျင်တီးနား၊ဩစတြေးလျ၊ဘရာဇီး၊ကနေဒါ၊ပြင်သစ်၊ဂျာမနီ၊အိန္ဒိယ၊အင်ဒိုနီးရှား၊အီတလီ၊ဂျပန်၊တန်ကိုရီးယား၊မက္ကဆီကို၊ရုရှား၊ဆော်ရီအာရေဗျတောင်အာဖရိကတရကီဗြိတိန်အမေရိကန်နဲ့ဥရောပသမဂ္ဂစတဲ့နိုင်ငံနဲ့အဖွဲ့အစည်း20ပြင်ဖွဲ့စည်းထားခြင်းဖြစ်ကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့တရုတ်နိုင်ငံဝန်ကြီးချုပ်လီချန်နဲ့အင်ဒိုနီးရှားနိုင်ငံသမ္မတဂျိုကိုဝီဒိုဒိုတွေ့ဆုံဆွေးနွေးတဲ့သတင်းဖြစ်ပါတယ်။တရုတ်နိုင်ငံနိုင်ငံတော်ကောင်စီဝန်ကြီးချုပ်လီချန်ဟာအင်ဒိုနီးရှားနိုင်ငံသမ္မတဂျိုကိုဝီဒိုဒိုနဲ့ဂျကာတာမြို့တွင်စက်တင်ဘာလ10ရက်နေ့ပိုင်းကတွေ့ဆုံဆွေးနွေးခဲ့လို့သိရပါတယ်။အဲ့ဒီလိုတွေ့ဆုံရရင်တရုတ်နိုင်ငံဝန်ကြီးချုပ်လီချန်ကသမ္မတရှီကျင်းဖင်ရဲ့ညီနီစွာနှုတ်ခွန်းဆက်စကားကိုသမ္မတဂျိုကိုဝီဒိုဒိုအားပြကြားခဲ့ပါရယ်။နှစ်နိုင်ငံကောင်ဆောင်များဟာမဟာဗျူဟာလမ်းကြောင်းမှုအောက်တွင်တရုတ်အင်ဒိုနီးရှားဆက်ဆံရေးဟာအားကောင်းစွာဖွံ့ဖြိုးတိုးတက်တဲ့အရှင်ဟုန်းကိုထိန်းထားနိုင်ခဲ့ကြောင်းလွန်ခဲ့တဲ့တလားကျော်ကချိန်တူးမျိုးတွင်သမ္မတရှီကျင်းဖင်နဲ့သမ္မတဂျိုကိုဝီဒိုဒိုတို့တွေ့ဆုံဆွေးနွေးရာတွင်တရုတ်အင်ဒိုနီးရှား AU ပူအမျှအတိုင်ဝန်လက်တွေ့ဖော်ဆောင်ရေးအစီအမံကိုဤစေခဲ့ရာအရေးကြီးသဘောတူညီချက်အသင်းများရရှိခဲ့ကြောင်းတရုတ်နိုင်ငံအနေနဲ့အင်ဒိုနီးရှားနိုင်ငံနဲ့အတူနှစ်နိုင်ငံခေါင်းဆောင်များရဲ့အရေးကြီးသဘောတူညီချက်များကိုဖော်ဆောင်သွားလို့ကြောင်းဖွံ့ဖြိုးတိုးတက်ရေးမဟာဗျူဟာချိတ်ဆက်မှုကိုတဆင့်တိုးအားဖြင့်ချင်းနှစ်နိုင်ငံအတူဖွံ့ဖြိုးတိုးတက်ရေးကိုမြှင့်တင်ခြင်းဖြင့်ဒေသရင်းတည်ငြိမ်စွာဖွံ့ဖြိုးတိုးတက်ရေးအတွက်ရည်ရှင်အင်အားကိုဖြည့်တင်သွားလို့ကြောင်းပြောကြားခဲ့တယ်လို့သိရပါတယ်ရှင်။